Nasi ni tu beritanya alamnya mingla wajah. Jemariya free pamit cenegan itu solai pari. Berita tu aje. Jemai ibu hutan ajang yang ikut desa bimamlo. Ati nama jauh yang alu. Channel itu like dan subscribe lupa ikhaya ni. Bina nanti kalau ikut wah ni bikin buat download biasa sih. Kau diro di ni mau pak ajang yang ikut desa Malaysia. Berita dia nasi bimau no. Di ni malu, amu demi tapi aje ajang desa bimamari. อันนี้ต้องมีเรื่องตาจอบเพื่อเดินสระตาเจตตาตาทัวร์กงโดตัวน่ะสายตาเสฉานี่แหละที่เดียดนี่แหละที่คุณเล็บเชื่อไปอาจจะพี่อาเปียบอย่างนี้เนาะแต่ที่อังบุคลีอาบุจ้วยมามิวเองจะคุยอ่ะตาอูเปียงเพื่อเดินตัวอย่างเปียงแต่เอ็มมาต้องการเนื้อจุยาไปตาจอบเพื่อเดินสระก็เอ็มมาอูมิวอูเพื่อเดินตัวอย่างเลยจอบเพื่อเดินตาอูเปียงเลยอยู่เพื่อเจ้าท้าเปียงจงท้าเลยจับเชื่อไปที่ลูกเพื่อเจ้าจงท้าเลยเจ้วยมามิวอูฮะต้องการเนื้อมาจุยนายตัวจังกง
တလောက်နီးလက်တွေအများကြီးလည်းရှိလာပါတယ်။ဒါကြောင့်ဖြစ်တဲ့ဆိုတာကတဲ့အင်ကိုထုတ်လိုက်တာမဟုတ်တဲ့အတွက်ပုံမှန်ရာသီသွေးကတော့တလားတစ်ခါပေါ်နေမှာပါ။ဒါပေမဲ့ဒါကြောင့်ဖြစ်ပြီးရာသီသွေးမပေါ်တဲ့အခြေအနေလည်းရှိပါတယ်။ဥပမာကလေးမွေးနဲ့တခါရဲသားသောဖြတ်ခဲ့တဲ့မွေးပြီးကလေးကိုလည်းမိခင်တို့တိုက်နေတဲ့အမျိုးသမီးဆိုရင်လေးလနဲ့6လလောက်ထိတော့ရာသီသွေးမပေါ်ပဲရှင်နေကြပါတယ်။ဒါကြောင့်သားသောဖြတ်လိုက်လို့ရာသီမလာတာမဟုတ်ပါဘူး။ကလေးမွေးပြီးတော့ကလေးကိုမိခင်တို့တိုက်နေလို့ရာသီမလာတာပါ။နောက်ပြီးသားသောဖြတ်လိုက်တဲ့အချိန်ကသွေးဆုံတော့မယ့်အချိန်နဲ့တိုက်ဆိုင်သွားတဲ့အခါကျရင်လည်းဖြတ်ပြီးရာသီမပေါ်တတ်တော့ပါဘူး။အဲ့ဒီလိုအခါမျိုးမှာတချို့လူတွေကသားသောဖြတ်လို့ရာသီမလာတာဆိုပြီးတော့ထင်မှတတ်ပါတယ်။ဒါတော့ထန်းသီးကြွေကအချိန်နဲ့ခိုက်ပါဒီလိုချင်းတွေမရှိဘဲနဲ့တာချော့ဖြက်ပြရင်တော့ရာသီသွေးမပေါ်တော့ဘူးဆိုရင်ဆရာဝန်နဲ့ပြသဖို့လိုပါတယ်။ဘာလို့လဲဆိုတော့တချို့တယ်လီမှာတာချော့ဖြက်ထားရတဲ့အဲအထဲမှာဖြေသွားပြီးတော့ပြတ်ဆက်သွားတာမျိုးလည်းဖြစ်တတ်ပါတယ်။ဒါရီယာစက်တန်အရာအယောက်နေရာမှာတယောက်နှုတ်လောက်ပဲဖြစ်တတ်ပါတယ်။ဒီကေကိုရှာရှာပပပါပဲ။ရှာပေမဲ့အဲတယောက်ကကန်ဆိုးစွာနဲ့ကိုယ်လည်းဖြစ်နေနိုင်ပါတယ်။တာချော့ဖြက်ခြင်းရဲ့ကောင်းကျိုးတွေကတော့တခြားသတိတားနည်းတွေဖြစ်တဲ့တားဆီးတော့တာဆေးထုတ်ရလို့ဟော်မုန်းရဲ့အဆိုးကျိုးတွေကိုမခံစားရတော့ပါဘူး။ကြပြင်းတခြားနည်းတွေထက်ကလေးမယားဖို့ပိုစိတ်ချရပါတယ်။စိုးကျိုးနေနေရတော့ခွဲစိတ်နေတဲ့အခါမှာကြုံရတဲ့ထုံစင်းမေစင်းအတ္တီရွှင်နိုင်ပါတယ်။ဒါကြောင့်ဖြစ်ရင်လည်းအိနာတွက်ကအစိတ်ပိုင်းတွေကိုလည်းထိခိုက်မှုတွေရှိနေနိုင်ပါတယ်။တခုအကြံပေးတာကတော့ဒီတသက်မှဘလို့အသားကြောင့်လည်းမှကလေးထက်မြူတော့ဘူးလို့အခိုင်အမာဆုံးဖြတ်ချက်ချထားတဲ့သူတွေကသာကြောင့်ဖြစ်ပြီးတော့တရေတိုင်းနီလန်ကိုသာရွေးချယ်တဲ့နယ်လို့ထင်ပါတယ်။ဖြတ်ပြီးပြန်ဆက်တက်လို့မရတာကြောင့်မှအသက်ငယ်တဲ့အမျိုးသမီးတွေကလေးတယောက်ပဲရှိတဲ့အမျိုးသမီးတွေဆိုရင်တော့မဖြတ်သင့်ဘူးလို့ထင်ပါတယ်။ဘာလို့လဲဆိုတော့အသက်ကလည်းငယ်တဲ့အမျိုးသမီးတွေဆိုရင်ကလေးဗနည်းအပွဲရှိရှိပထမအိမ်ထောင်နဲ့ကွဲခဲ့လို့နောက်ထပ်အိမ်ထောင်ပြုတာမျိုးတပင်လဲလို့တပင်ထူတာမျိုးဆိုရင်ပထမယောက်ျားနဲ့ကလေးဗနည်းအပွဲရှိရှိကလေးထက်လို့ကျင်တာမျိုးဖြစ်လာနိုင်ပါ ರಿ ကလေးတယောက်ပဲရှိတဲ့အမျိုးသမီးဆိုရင်လည်းမမျောလိမ့်မယ်နဲ့ကိုမွေးထားတဲ့ကလေးကမတော်တဆထိခိုက်တာကြောင့်ဆုံးပါသွားမယ်ဆိုရင်လည်းကလေးပြန်လို့ကျင်တာမျိုးဖြစ်လာနိုင်ပါ ರಿ တာကြောင့်ပြတ်တာကအမျိုးသမီးတွေမှာပဲလုံးလို့ရတာမဟုတ်ပါဘူးအမျိုးသားတွေမှာလည်းလုံးတာရှိပါ ರಿ ဒါပေမဲ့ဒီစဲဥပဒေတွေကမြန်မာနိုင်ငံမှာတော့အမျိုးသားတွေကိုတားကြောဖြတ်တာလုံးဝခွင့်မပြုထားပါဘူး။အမျိုးသမီးတွေတားကြောဖြတ်တာတော့မှတတ်မှတ်ထားတဲ့မူဝါဒနဲ့ကန့်ညီဖို့လိုအပ်ပါတယ်။ကန့်ညီမှာပဲဘ ਹੁ အမျိုးသမီးစည်းရုံးမှာရှောက်လာဝယ်ယူပြီးတော့ရှောက်လာတင်လို့ရပါတယ်။တင်ထားတဲ့ရှောက်လာတွေကိုတလားတစ်ခါစည်းစည်းရေပုံဖွဲ့ရစည်းစည်းခွင့်ပြုတဲ့တင်းတင်းတဲ့မူဝါဒနဲ့ကန့်ညီရဲ့ရှောက်လာတွေကိုပဲခွင့်ပြုချက်ပေးပါတယ်။စည်းစည်းရေအဖွဲ့ရဲ့ခွင့်ပြုချက်ရရှိမှာပဲတရားဝင်ခွဲစိတ်နိုင်မှာဖြစ်ပါတယ်။ခွင့်ပြုချက်ရပြီး9နှစ်အတွင်းတရားဝင်ခွဲစိတ်နိုင်ပါတယ်။အခုလက်ရှိထုတ်ပြန်ထားတဲ့တားကြောဖြတ်မူဝါဒစေချက်ကတော့အခုတိုင်းပဲဖြစ်ပါတယ်။တားချော့ဖြက်မူဝါဒစေချက်၁အရင်ကအလျားလိုက်ခွဲစိတ်ဖူးတဲ့အမာယုနှစ်ခုရှိရဲ့ကိုဝင်ဆောင်တယ်။၂တအိမ်မှာဒေါင်းလိုက်ခွဲစိတ်ထားတဲ့အမာယုရှိရဲ့ကိုဝင်ဆောင်တယ်။၃ငါးယောက်မြောက်ကိုဝင်နဲ့ငါးယောက်နဲ့အထက်ကိုဝင်ဆောင်တယ်။၄အသက်35နှစ်တိတိပြည့်ပြီးတဲ့လက်ရှိအသက်ရှင်လျက်ကလေး၃ယောက်ရှိရဲ့အမျိုးသမီး၅အသက်38နှစ်တိတိပြည့်ပြီးတော့လက်ရှိမှာအသက်ရှင်လျက်ကလေး၂ယောက်ရှိရဲ့အမျိုးသမီး6အသက်40တိတိပြည့်ပြီးတော့လက်ရှိမှာအသက်ရှင်လျက်ကလေးတယောက်ရှိရဲ့အမျိုးသမီး9အရင်မွေးထားတဲ့ကလေးမှာမျိုးရိုးဗီဇနဲ့ဆိုင်တဲ့ယောဂတစ်ခုခုပါလာပြီးတော့နောက်ကိုဝင်မှလည်းဒီယောဂထပ်ဖြစ်နိုင်ခြင်းများတဲ့အမျိုးသမီး10တမတော်ကြီးဒါမှမဟုတ်ခွဲစိတ်အထူးကိုဆရာဝန်ကြီးကထောက်ခံပေးထားတဲ့နောက်ထပ်ကိုဝင်မဆောင်တဲ့နဲ့နာမကျန်ယောဂတစ်ခုခုရှိသူတွေ9ကိုဝင်ဆောင်မှာကကိုမှရှိရဲ့မိရဲ့ယောဂဟာကိုရဲ့အသက်ကိုဒုက္ခပေးနိုင်တဲ့အဆင့်ရောက်သွားနိုင်တဲ့မိရဲ့ယောဂအခန့်ရှိရဲ့အမျိုးသမီးတွေတစိအရင်မိဖွားစဉ်ကအရေးပေါ်အခြေအနေရှိခဲ့တဲ့သူတွေဥပမာအကြမ်းတစ်ခုခုကြောင့်တအိမ်ကွဲလို့ချုပ်ခဲ့ရတာမျိုးဒီဆက်ချက်တရားတစ်ချက်ချက်နဲ့ကာညီရင်ဘ ਹੁ အမျိုးသမီးစေအောင်ကြီးမှရှောက်လာတင်ပြီးတော့တားစော့ဖြတ်တော့တရားဝင်ဆောင်ရနိုင်ပါ ರಿ ဆက်လက်ပြီးရောစိလန်ကြောင့်ပုံဝင်ကြောင့်တည်နိုင်မယ်လက္ခဏာရဲ့ကြောင့်လည်းတင်ဆက်ပေးကြပါ ರಿ စီးပြိုစီးအိမ်နဲ့ကြောက်ကဲစားတဲ့စိလန်ကြောင့်တစ်လျှောက်ကဘယ်နေရာမှမဆိုရောဂါပုံဝင်တော့စိလန်ကြောင့်ပုံဝင်တာလို့ခေါ်ပါ ರಿ
สิ่งแรกเจ้าเนี่ยสิ่งเอกชาวมาป่วยน่าอู้สิ่งแรกเจ้าเอาไปป่วยน่ารู้แต่ไม่เป็นหรอกสิ่งเดียวเนี่ยเจ้าก็มาป่วยน่ารอสิ่งแรกเจ้าเอาไปป่วยน่าลูกเขาไปสิ่งแรกเจ้าป่วยเจ้าที่ไหนไม่ยอมกันเล็กน้อยก็รู้เจ็ดสิ่งเจ้าก็สิ่งแรกเจ้าเอาไปป่วยเนี่ยเขามารู้สิ่งที่เจ้าเนี่ยเจ้าน่าเอาน่ะสิ่งจันทร์ลูกเขาสายยาละมาจากน่ะสิ่งที่เจ้าน่ะสิ่งไม่ใช่ไหนน่ะสิ่งมาอันนี้ป่ะจะมาโม้ตั
Kanara, Chantona, Wentora, Anta, Kanara, Kanamanya Pitariba, Kasaya Jabari, Apia Ianjia, Maina, Tamamo, Gayangatan Pilarariga, Bose Pianet, Lekanai Pianetamlo, and Yazosi Osigan, Dwight de Mari. Pelukudam Leswedo, Poma Apia, Siao Nyojari Potasio, Shepi, or Taupebo Luami, Toga Poembi, Yayanet, Lekanari Shinjo, Potasio, Yatata, Taupo Luatalo, Tose Luate Tinile Pianai Mari, Sidoy Natanane, Kanara Adwet, Paracetamol, Damamo, a Kakepiazi let out on my mari. Silla Dampo and Silla Tony de Dema, Sita Dea, Sita Yanda, Lisa Sana, Topo de Separe Conto Dona, Coca Anera, Sito Gesa, Esham people, Shia, Dia Lepa Mari. D. Sito Yoga, Silla Dampo, Muyanka Webo Suido, Shemia Taba, Sito Tene Kama, Tachin Taba, Amatawani, Lisa Sabia Karai, Tatin Sitaba. When do I see do I be, then she loyal, she ani and I'll go toba, and I'll gani a shiko udi, so odoima, and you didn't put Marika, silent out to Yashila and I know bar. She done a lotari a drink and you go down with Sima, Pami did it with an amu shama. So one silent out about one, new boy in Gadoigo, and then barry a piensa sabiane, then say you don't be rago shout him out. Silent out Bowendago attend me Makuta in your door, Jogge Jong Yan Bowenda, do you go Bose Pianari Pipiro, at the end of Yashi Pianai Damlo Maposa de Mau? Tata, silent out Bowen de Lacanarishi. Nale de Jone Siawane, Tata Sisibu Lua Parishi. Nase Biketai, Pretty Alanco Jesu de Mari. Naya de Mali, Palumio Sen was away. Jamai Buhu the Tario, Desa Biomless Rasam, your Nase Book Biotamarishi.